ထိုးတဲ့သူတွေကကြည့်လိုက်တော့ဟိုအလူပညာရှင်တွေပြီးရင်ခုနလိုကလေးငယ်တွေပေါ့နော်ကလေးတွေဆိုလဲဒါပိုးရင်တော့ပုံစံတိုင်းပါပဲဒါလောက်ချီပြီးတော့နော်စစ်တပ်ကိုဒီအောက်ခြေစစ်သားတွေကိုလူခြေတန်းပြန်ဝင်လာလို့တောင်းပန်ခဲ့တာကြိုးတယ်ဆိုတော့ခါမကြုံသေးဘူးဒါပြည်သူအမငါတို့တက်ပေါ့နော်အဲ့မှာဟိုမှာမင်းအောင်လေမင်းအောင်လေမင်းအောင်လေမဟုတ်မင်းအောင်ရုပ်တရုပ်တော့ပြန်လာတော့ပေါ့နော်အဲသူကဟိုမှာတော်တော်လေးဟိုထင်ပေါ်ကြောကြားကျင်နေဆိုတဲ့ပုံစံမျိုးလုပ်နေတာပေါ့နော်ခုနောက်ပိုင်းဆိုအာချီရလူရဲ့အကျင့်စရိုက်တွေကိုတွေ့ယူနေရလို့လည်းတွေ့ရတာပေါ့နော်အခုဆိုတရုပ်ကိုသွားအချိန်မှာဟိုကသူ့ဟိုဟိုဗါလဲဟိုတယ်ဝန်ထမ်းအစားကြူလာအစားသူဓာတ်ပုံလေးတင်ပေါ့နော်တင်ပြီးရင်ပြန်လာပြီဆိုတဲ့အချိန်မှာလည်းသူတော့တော့ပြပြကျူဆူတယ်ဆိုပြီးတော့တပုတ်ပတ်တန်းထုတ်အဲ့ဒါတွေကိုလိုင်းပေါ်မှာဖြန့်အဲကျူတဲ့သူတွေကကြည့်လိုက်တော့ဟိုအလူပညာရှင်တွေပြီးရင်ခုနကကလေးငယ်တွေပေါ့နော်ကလေးတွေဆိုလဲဒါပိုးရင်တော့ပုံစံတိုင်းပါပဲဒါလှုပ်ချီပြီးတော့နော်အဲ့လိုကျူတယ်ဆိုရင်သူ့ကိုအများကြီးကျူကြတယ်ပေါ့တကယ်တကယ်ကြည့်လိုက်တော့ကျတော့တမင်လှုပ်ထားတဲ့လှုပ်ဆက်စီမှာတိတာပေါ့နော်အဲ့တော့အတိမတ်ပြဖန်ကျင်တယ်ဆိုတော့အဲစိတ်ဝင်နေရပေါ့နော်အဲ့လိုပုံစံမျိုးတွေ့ရတယ်ဒါပြုံမှာအဲ့ဟာနေပြန်လာပြီးတော့ဘာကြီးတက်ကြွလာလဲဆိုတော့တခုခုတော့ဒါတော်တူညီမှုရလာတယ်ပေါ့နော်။ဒါကြောင့်ကြားရစင်းဆိုလဲဒါ drone စီးရင်2000ကျော်ကိုဒါဝယ်ယူဖို့ဆိုပြီးတော့တော်တူညီမှုရခဲ့ဆိုပြီးတော့သိရ။ဒါကတော့ကျွန်တော်တို့ client တစ်ဖက်ကြီးပြောတာဒါသိထားရမယ့်အရာပေါ့နော်။အဲပြီးတော့အဲနောက်ထပ်တစ်ခုကကျတော့လူပြန်လာပြီးရနောက်ပိုင်းမှာရခိုင်ရဲ့ရှမ်းရဲ့ပြီးရင်ပြည်နီရောသူကအင်အားတွေထပ်တူတော့ပေါ့နော်။အာပြည်နီမှာဆိုရင် live ပေါ်ရခိုင်ရဲ့ situation ဆိုရင်မိုင်းရေပေါ့နော်အဲ့ဘက်တွေကိုဆိုတာအင်အား200 300 400အဲ့လိုပုံစံမျိုးနဲ့အင်အားတွေတိုးနေတာကိုလည်းတော့လှုပ်လာတယ်ပေါ့နော်လှုပ်လာတယ်ပြီးတော့ကျတော့အဲတော့ခုခုဆိုရင်အဲသူ့အနေနဲ့ဒီ drone နဲ့ပါပါဖြတ်ပြီးတော့ပေါ့နော် drone ကိုပါသူ့ရဲ့အားသာချက်အနေနဲ့အတုံးချတော့မယ်ဆိုတဲ့ပုံစံမျိုးတွေလည်းမြင်လာရအဲ့ဒါကြောင့်ပါလဲဆိုတော့ drone သင်တန်းတွေကိုတော့ဆောက်ဖွင့်ပေးနေတယ်အဲပြီးတော့ drone အသုံးပြုလို့ရအောင်ဆိုပြီးတော့အဲချို့ချင်းနေမကောင်းတဲ့နေရာတွေကို drone ရာအပြင်မှာဆိုတော့ drone mount မဲ့သူတွေပေါ့နော် crew light ကအရင်ထပ်ဖြစ်ပေးနေတဲ့နေရာတွေလည်းရှိလာရှိလာဆိုတော့ဒါကျွန်တော်သတိထားရမယ့်နေရာတွေဖြစ်လာပြီပေါ့အဲ့တော့ညီ तू ကဟိုကိုလေဒါစစ်တပ်ထဲမှာ20ဝင်းကျင်တော့ဒါဝင်ထမ်းဆောင်နေပေါ့ဒါဝင်ထမ်းဆောင်နေတဲ့ချိန်မှာဟိုပြောရလို့ရှိရင် तू ကဟိုဒီစစ်တပ်ကိုဒီ तू ကဒီလိုတောင်းတောင်းဖြတ်ဖြတ်ကြိုးတယ်ဆိုတဲ့ဟာပေါ့နော်စစ်တပ်ကိုဒီအောက်ခြေစစ်သားတွေကိုလူခြေတန်းပြန်ဝင်လာလို့တောင်းတောင်းဖြတ်ဖြတ်ကြိုးတယ်ဆိုတော့ခါမကြုံသေးဘူးပေါ့နော်ကြုံတယ်ကိုမီတာလူကကိုကြိုးတာပဲကြုံတယ်ဘာလို့ဆိုမီတာလူကဒါဖေပြန်လာပြီဆိုတော့ဒါသားပြန်လာပြီဆိုတဲ့အတွက်ပေါ့နော်သူတို့တချို့ဆိုရင်အမေတွေပါတက်ထဲမှာနိုင်နေကြတယ်နိုင်နေကြသူသားပြန်လာလို့အပြင်သူဖေပြန်လာလို့သူယောက်ျားပြန်လာလို့ကိုပြန်လာလို့အဲ့လိုမျိုးပေါ့နော်ဒါလူမျိုးပဲကြိုးကြတာတွေ့ဘူးလေပေါ့နော်အဲဒီချက်ကောင်းဆောင်ကိုလည်းဒီလိုမျိုးကျိုးတယ်ဆိုတာမတွေ့ခဲ့ဘူးပေါ့နော်အဲသူကခီးစဉ်ချက်ကျူးတခုခီးစဉ်အနံ့ရပြီဆိုတာနဲ့ခီးစဉ်ကိစ္စဘယ်နေ့ဘယ်ရက်မှာဘယ်ရက်ဝင်းကျင်မှာလာမှာပေါ့နော်အဲသူတို့ဒါနံပါတ် 1 နဲ့နံပါတ် 2 လို့ဆိုရင်တော့ 1 နဲ့ 2 လို့ဒါမင်းအွန်လိုင်းလို့ဆိုဝင်းလို့ခေါ်တာပေါ့ 1 နဲ့ 2 လို့လာမှာဆိုလို့ရှိရင် तू ကအဲရက်ဘယ်ရက်ပတ်ဝင်းကျင်လာမှာရက်တိရောက် तू အောက်ကလို့တော့ तू မပြောဘူးဟုတ်ဟုတ်မပြောဘူးမပြောဘဲနဲ့ तू ကဘယ်ရက်ဝင်းကျင်လာမှာလို့ရှိရင်တော့ဒီရွာလေးကဘယ်ရွာဘယ်နေရောက်ဟိုဘာဘာအရင်မိသားကဘယ်နေရောက်ချက်ချီကြီးကဘယ်နေရောက်ပညာရေးကဘယ်နေရောက်ဟိုနောက်ဝဲဆုံးလေအဲနောက်ဝါကဘယ်နေရောက်ဟုတ်တယ်ရေးကဘယ်နေရောက်ဆိုတာကအဲစိတ်ခေါ်ပြီးတော့မှတောင်းရတယ်တောင်းရတယ်ပြီးအစီမိကခေါ်ရသေးတယ်ခေါ်ပြီးတော့မှရေးပိုင်းမှာတော့လာဖို့ရှိတယ်ခင်ဗျားတို့စီကဘယ်နေရောက်ပေးပါခင်ဗျားတို့ကဘယ်နေရောက်ပေးပါပြီးမသက်မှာပေါက်သေးတယ်အဲအဲ့လိုမျိုးပေါ့နော်အဲ့လိုတွေဟောပြရတယ်အဲ့တော့ဒီတော်လိုင်းတက်ဘွဲတွေကြတော့ဒီတခြားဟာမကြည့်နေကြီးอ่ะတော်လိုင်းတက်ဘွဲဆိုလို့ရှိရင်ဒီဟိုမန်လေး PDF ရောဘာလို့ဆိုလို့ရှိရင်ဟိုကိုလင်းလင်းတချင်းနဲ့နောက်ခံဒီလုံးနဲ့တော့မယ်ဒါဟိုဖြစ်တာပြည်သူလူထုကတင်းဟိုဖြစ်ပြောသွားတဲ့နေရာတစ်လျှောက်ကတွေ့တဲ့သူကကျူလာဟုတ်တယ်ဟိုအိမ်လုံးကျွတ်ထွက်လာအိမ်လုံးကျွတ်ထွက်လာအိမ်လုံးကျွတ်ထွက်လာဟိုလိုကိုယ်တလေဟိုဖြစ်တာတော့မဟုတ်ဘူးဟုတ်တယ်အဲ့ဒီမှာကွာဟာနေပေါ့နော်အဲ့တော့ဒီမင်းအောင်နိုင်ကိုတောင်းတောင်းဖက်ဖက်ကျူဆိုတဲ့ဟာမှာဒါကဟိုဓာတ်ပုံဟိုဟာပေါ့ဒါတရင်တူးလို့ပြောပါတရင်တူးဆိုတာအဲ့လိုတရင်ပြစ်လာအောင်လေသူတို့ကအတုတွေလောက်ရတာစိတ်စိတ်တက်ကိုအတုလောက်ရတာပေါ့နော်ဒီလိုစိတ်တက်အတုတွေနဲ့သူကထောက်ခံနေတဲ့ဟာကိုသူကပြောဟာငါ့ကိုထောက်ခံတဲ့လူရှိပါသေးတယ်ပ
ဘာဖြစ်လဲညာဖြစ်လဲပြီးမြန်မာမြန်မာပြည်ကမကြွန့်ကျင်တဲ့ဘာတူနီယာကတွေပါရှောက်ပြီးမှတေယုနဂါကတွေပါအဲ့လိုမျိုးတွေရှောက်ပြီးလို့လို့လို့ပေါ့နော်ကိုတူရနဲ့မဆိုင်တဲ့ဟာတွေပေါ့အဲ့တေယုကပြန်လာလို့သူတေယုဒီရဲ့ဟိုဟာပေါ့ရိုးရအကတွေနဲ့သူ့ကိုပြန်ပြီးတော့ကြိုးဆိုတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အပြီးဒီဟိုဇောနာမြေတော့တဲ့ဟိုအမှုပညာရှင်တွေပေါ့အမှုပညာရှင်ဆိုလို့ရှိရင်ဘောင်ချာတွေကိုဒါတွေကလည်းသူတို့ဆိုလို့ရှိရင်သူတို့ရဲ့ဒါဟိုရက်တီရေးအတွက်သူတို့လက်ရှိစကားရေးဆက်ရိုက်ဖို့သူတို့ဒီလိုဟိုဖြစ်ပေါ်အတွက်ပေါ့အဲ့ပေါ့တန်းစီသူတို့တက်ကြကြီးဖြစ်လိုက်ဘိုးကြီးဖြစ်လိုက်ဘိုးကြီးဖြစ်လိုက်တက်ကြကြီးဖြစ်လိုက်နဲ့သူပါလေးရလာပို့စဖို့ပြလိုက်အများမိမတောင်းယူလိုက်နဲ့ဒီလိုမျိုးတွေနဲ့ပဲဟိုဖြစ်နေရတာပေါ့နော်အဲ့တော့ဟိုဒီဟာတွေကတော့တကယ်ဟိုကိုစစ်မှန်သောဟိုဟာတွေမဟုတ်ဘူးကိုရီးယားဒီဘက်မှာကျတော့စစ်မှန်တဲ့ဟာတွေတွေ့ရတယ်အဲ့ဒီဘက်ဆိုလို့ရှိရင်တောင်ပိုင်းရဖွဲ့ရဆိုလို့ရှိရင်ဟိုတစ်ခေါက်ကအောင်မွေးခံတဲ့ချိန်မှာဆိုလို့ရှိရင်လည်းဒါပြည်သူကဟိုပြောမထားတဲ့နေရာတော့မှာပဲဟိုဘလက်တိုပဲဆိုလို့ရှိရင်ပြောမထားတဲ့နေရာကိုသွားလိုက်တာဟုတ်သွားလိုက်တာသွားလိုက်တဲ့ချိန်မှာဟိုအကုန်လုံးတောင်းတောင်းပြပြပြည်သူတွေဝိုင်းပြီးကြိုလဲကြိုရောစခန်းပေါ်ပေါ်နေလန့်ပြီးတော့ပါစခန်းကြီးကစုံပြီးတော့မှာဖက်ပြရတဲ့အချိန်ကြီးမျိုးပေါ့ဒါဘလုံးမလိန်လေလို့မရတော့ပြည်သူထောက်ခံမှုပဲအဲ့တော့ပြည်သူထောက်ခံမှုကဘယ်သူကပို့ပြီးတော့ဟိုဖြစ်နေပြီလဲဆိုတော့မြန်မာနိုင်ငံအမေရိကန်အခြေအနေမှန်ကိုမသိတကယ်ဟုတ်မသိသေးရလားမသိကျွန်းလို့ပြုနေတာလားဆိုတော့တော်တော်ကြီးစဉ်းစားကြတဲ့အထဲမှာတော့ပါတာပေါ့ဟုတ်တယ်ပြီးတော့သူ့ကိုအောက်ကဖွဲ့ရတယ်ဝိုင်းလိမ့်နေတာလည်းဖြစ်ပေါ့နော်အဲသူ့ကိုဒီလိုမျိုးဖောက်ခံတဲ့သူတွေရှိပါတယ်ဆိုပြီးတော့ဝိုင်းလိမ့်တာလည်းဖြစ်နိုင်လို့သူကိုယ်တိုင်ကလည်းအဲ့ဥစ္စာကိုသဘောအကျဉ်းကျပြီးတော့ဒီလိုမျိုးစီစဉ်ပေးတာကလက်ခံဆုံးဆုံးရှိပါသေးတယ်ပြီးတော့ဒါကျောင်းအခုဆိုရင်လည်းဒါဟိုကကျောင်းအခုကျန်ထဲမှာတွေ့ရတဲ့ခါလေးဆိုရင်ဒီရကိုစိတ်ခေါ်တဲ့ခါရှိတယ်ဟုတ်ကဲ့ဟိုအဲ့လာတော့ပါလေတော့ဒီစုမှုလဟောင်းနေတို့အပြင်ပြူစောတိတွေတို့အဲ့လိုဒါစစ်ကောင်စီဖက်ထားတဲ့အုတ်ချွေမှုတွေတို့အဲ့လိုမျိုးဖွဲ့တွေကဟိုပါတော့ဟိုကိုကိုအလိုက်မသိရပါတော့အလိုက်မသိရ PDF ဆိုတာစိတ်ခွာတဲ့အမျိုးမဟုတ်ဘူးဆိုတော့သူတို့မသိတာပါတော့အဲအဲ့ဒါကိုမသိတော့စိတ်ခေါ်တယ်တကယ်တမ်းကဟိုသူတို့ကအခုစိတ်ခေါ်အတက်ပါပြေးလိုက်ရပုံကတော့ PDF နဲ့သွားပြင်းလိုက်ပါတော့မျိုးရယူကြီးတွေကသွားပြင်းလိုက်အဲ့တို့နားကားပါတကယ်တမ်းပြောရင်တို့ကနားလည်တယ်တို့ပထွေးတော်မှာစိန်ခေါ်လို့မရခဲ့တဲ့ဟာပေါ့နော်စိန်ခေါ်လို့မရခဲ့တာဘာဖြစ်လို့လဲဆိုတော့အဲ့ဒါသိပြီးတဲ့အချိန်မှာဆန္ဒပြတာတွေလုပ်တယ်အဲ့အချိန်မှာဖြူခွဲတယ်အဲပြီးတော့ဒါကျွန် PDF ဆိုပြီးစပြီးလုံးကြတယ်လုံးကြအချိန်မှာရွေချက်ကလက်နဲ့ကင်ပြီးတော့ပြန်ချမယ်ဆိုပြီးတော့လုံးတဲ့အချိန်မှာဟောနေစိန်ခေါ်ခဲ့ဘူးလေနော်ဒါစစ်တပ်ကဖွဲ့ရလူလုံးဆောင်လူဘလောက်လုံးနေပါလဲလူလုံးဆောင်လုံးနေဘလောက်ပေါ့အဲပြီးရင်ဒါငါတို့ကပဲပြန်ပြီးတော့ရွှေပါဖြစ်မယ်ဆိုပြီးတော့စိန်ခေါ်ခဲ့တာမျိုးရှိတယ်ပြီးရင်စစ်ကိုခေါ်ရင်လာမယ်လို့အဲပြီးတော့ကျတော့ရအောင်ဟိုတော်ရရနေကွာလုပ်နေတယ်ဘာလို့မျိုးပေါ်စီတက်လာခဲ့စမ်းပါလို့ပါအဲ့လိုမျိုးပုံစံမျိုးတွေသူတို့စိန်ခေါ်ခဲ့တာရှိတယ်ဒါပေမဲ့အဲ့စိန်ခေါ်ခဲ့တိုင်းမှာအဲ့တိုင်းကြောက်လည်းလုပ်ပြတယ်ဟောနော်ကျွန်တော်ဒီဘက်ကပြည်တဲ့အဖွဲ့တွေကမင်းတို့စိန်ခေါ်ရတဲ့အတိုင်းငါတို့လာမင်းတို့ပမာလဲပေါ့နော်အဲ့ show စကန်နေတယ်ဘုကနာပြောလို့ပေါ့လာတော့မလားအတင်ပြေးနေပေါ့နော်အဲပြီးရင် show စကန်နေဆိုရင်တကယ်လည်းလာရောဟိုအလံပြထွားရတာလည်းနည်းနည်းချရတာလည်း show စကန်နေဆိုလည်းတုံယုံဖြစ်တယ်ပေါ့နော်အဲ့ဒီကပြောရင်အဲ့ခြေပိုင်းမှာလည်းကစိန်ခေါ်ခဲ့တဲ့မှာအခုချိန်ဒီအဲ့စိန်ခေါ်ချက်ကိုကျွန်တော်ဒီဘက်ကအောင်းအောင်တုံ့ပြန်ပြုံးမယ်။အဲ့ဒါကိုမသိနားမလည်ပဲနဲ့ဘာရဲ့မိုက်သားတွေကအခုစိန်ခေါ်တဲ့ဟာအတွက်အဲသူတို့ရဲ့ကွာအဆုံးသက်တွေမလာဘူးဖြစ်နေပါဘောနော်။အဲ့ဒါပတ်သက်လို့လေနောက်ဆိုရင်အဲ့လိုစိန်မခေါ်ဘူးကြောင်းလေးနင်ပြောပြဦး။ဒီမှာဥပဒေကပေါ့ဒီနာမည်ဟိုခြေထက်ကနာမည်ဇိုးနဲ့ကြော်ကြခဲ့တာပေါ့နော်။နာမည်ဇိုးနဲ့ကြော်ကြခဲ့တယ်။အပြီးရင်ဒီလိုမျိုးရုံးမှပြီးတော့မှသူကအနိုင်ယူခဲ့တဲ့ပွဲပေါင်းကမနေခဲ့ဘူးကို။နိုင်ယူရဲဆိုတာကမင်းတို့လည်းပြဆက်တာအများကြီးပါတကယ်ဟို88ကအချိန်တွေပြန်ကြည့်မယ်ဆိုလို့ရှိရင်ဒီအဲ့တော့မီဒီယာတွေမထုံးမသေးလို့ဒါပဲအခုနောက်ပိုင်းမှာဗီဒီယိုဖိုင်တွေပြန်တက်လာတယ်မြို့တော့ဟို၃ပန်းရဲတွေပါတွေကိုမေးတဲ့ဟိုဗီဒီယိုဖိုင်တွေပါတွေဘေးကစကပြန်ပြောင်းနေလေဒီနိုင်ငံသားသတင်းတော့ကမေးတဲ့ဟာတွေပေါ့နော်ဒါဆိုလို့ရှိရင်အခု line ပေါ်မှာပြန်တက်လာတယ်တချို့ဗီဒီယိုဖိုင်အဟောင်းတွေပြန်တွေ့ရတယ်အဲ့တော့လေစစ်တပ်ကတကယ်ဟုတ်ကိုဟိုဒီဟိုတို့ဒီဝါခတ်တီလို့မနက်ဘလောလိုပါလို့တိုက်ရတဲ့အချိန်မှာတကယ်ဟုတ်ကိုကြီးကြီးမားမားဆုံးရှုံးမှုနဲ့ဒါလည်းသူကအဝဲရခဲ့တာပေါ့နော်အဝဲရတဲ့ဆိုတာလေတနေရာလဲမို့လို့စစ်တပ်ကအင်အားကအာယုံဆိုင်စရာအဲ့တနေရာလဲတနေရာလဲပဲရှိလို့ပေါ့နော်အဓိကအဲ့နေရာကိုဝိုင်းဖိပြီးတော့မှာဝိုင်းအင်အားဒါတော့လောင်းနေထက်လို့ဟုတ်တယ်အင်အားပေါင်းဆုံးဝိုင်းတုံပြီးတော့မှာပေါ့နော်အဲဒီလိုမျိုးဟွာဖိပြီးတော့မှာကြကုတ်ကြခဲတိုက်ယူရတာပေါ့အဲ့တော့ခုလိုမျိုးနိုင်ငံတနန်တလျားကတကယ်ဟုတ်ကိုတော်လန်ပြီဆိုတဲ့အချိန်မှာသူတို့ကအရင်သမိုင်းကိုပဲပြန်ပြီးတော့မှကြည့်တာပေါ့နော်။မတို့ချိန်တန်တော့ဒီလိုမျိုးပေါ်ဖြစ်ရမှာ။ပြီးတော့အုံးကြီးအုံးချိုးရည်မှုတွေတို့ကျန်တဲ့အဲဝန်ထမ်းတွေကြတော့သူကအဲ့
ချိန်တိုင်းတို့စစ်သားပဲဒီကိစ္စတို့ကတော့ဖြေရှင်းပါဘောနော်။ငါတို့ကအနေသားကြီးပေါ့။ငါတို့နဲ့မဆိုင်ဘူးဆိုတဲ့ပုံစံမျိုးအဲပြီးလို့ရှိရင် PDF တွေကိုလည်းဒါမင်းတို့နေ့တစ်ရက်မှမွေးတာပါကွာ။ဒီကဟိုကဖြစ်တာပါပေါ့။မင်းတို့ဘယ်တော့လုံနိုင်ပါလဲ။မင်းတို့ဇွဲရဘယ်တော့ရှိပါလဲဆိုတဲ့ဟာကို။ဒီကကိုဟိုနေ့ကအဲဒီကပြောလို့ပေါ့။မင်းအောင်လိုင်းကရှိရလူတွေလှုပ်လာခဲ့တဲ့အဲဒီနာမည်သိုးတွေအကုန်လုံးကိုသူစီမှာဆုံးသက်အောင်ဖြစ်လို့ချီချီတို့ကြီးတထုပ်သူပိုက်တာညီမ။သူကလည်းဆုံးသက်ဖြစ်တယ်လို့ဒီဘက်ကလည်းအဲ့ဟိုမျိုးဆက်ပေါင်းများစွာပါတော့ဒီအကုန်လုံးအဲပတ်သက်ဆက်နွယ်ပြီးတော့အခုဆိုလက်ပဲညီနဲ့ချနေကြတယ်ဟုတ်တယ်60နှစ်တွေပါတယ်60နှစ်လုံးကမိခဲ့လူတွေပါတယ်88မိခဲ့လူတွေပါတယ်2000ကိုမိခဲ့လူတွေပါတယ်ဟုတ်တယ်ဟုတ်လားအခု2020လူမျိုးမျိုးဆက်၄ခုပေါင်းပြီးတော့မှဒါတကယ်ဟုတ်ဘူးအဆုံးထိလုံးမယ်ဆိုတဲ့ဟာကိုဒါတချို့တွေကတမိုင်းကိုမတီးဘူးပေါ့နော်မကြည့်ဘူးမကြည့်ဘဲနဲ့ဟာဟိုဆောင်ရရန်ကနားပါပဲခဏပါပဲပေါ့နော်အဲဒီလောက်နေတော့ဘာမှဖြစ်ပါဘူးခဏဆန္ဒပြလိုက်ခဏပါတော့ဒါရင်းဝစီဘူးနော်အဲဒါစစ်တပ်ထိုင်အောင်နေမဟုတ်ဘူးဒါစစ်တပ်နဲ့နှီးစက်တဲ့အောင်နေရပါဒီလိုမျိုးတွေဟွာဖြစ်ပြီးတော့မှတကယ်ဟိုသူတို့ပဲအချိန်တိုင်းရှင်းပါဖြစ်မယ်ဆိုတော့ပုံစံမျိုးပဲတွေးနေကြတာဟုတ်တယ်အဲ့တော့ဟိုချိန်မခေါ်နဲ့စိတ်ခေါ်နဲ့အဲသူကစိတ်ကိုခေါ်ရင်စိတ်ကိုလာမယ်သူတို့ပြောရတဲ့စကားကြီးပဲဟုတ်တယ်ပဲသူပြီးလို့ရှိရင်ပါလေဟိုတည်ရဲတဲ့ကောင်ထွက်ခဲ့အခုသူတို့ပြန်ပဲတည်မင်းတို့တည်ရဲတဲ့ကောင်ထွက်ခဲ့တက်ပြင်ထွက်ခဲ့ဟုတ်တယ်အဲ့တော့ချန်တီယိုဘောချန်တီယိုပြင်ထွက်ခဲ့တယ်ပြည်သူပိုင်းလမ်းမကြီးဘောတက်လာခဲ့ဟုတ်တယ်တကယ်ဟုတ်ဟိုဟာဖြစ်နေပြီနော်တော်လိုင်းကြီးရဲ့အချိန်ဟုံလဲဘလို့မှတားလို့မရတော့အချိန်မျိုးရောက်နေပြီအဲ့ဒီအချိန်မှာဒါချိန်ဟုံမှုတွေဒီချိန်မှာအမြင်ပြောင်းလဲရရသေးတယ်ရသေးတယ်ဒီဘက်ကတကယ်ဟုတ်ဟိုနှလုံးသားကြီးသူတွေတောင်းမယ်ရတောင်းမယ်ရသေးတယ်စိတ်ကောင်းဘောစိတ်ကောင်းရင်တော့တကယ်အိမ်ဒီရောက်အောင်လာပြီးတော့ပါလေဟုတ်ကဲ့ခမရောခမရပါခေါ်ခိုင်းလိုက်လို့ဆိုတော့ပြောပါလေပေးပါလေတော့အဝတ်တန်းနဲ့ထုတ်ပြပလိုက်တာလို့မျိုးပေါ့နော်။အိုးပြင်ဟိုကရှိတယ်ပေါ့ပါလေပါ။မိင်္ဂလာဆောင်။အင်းမိင်္ဂလာဆောင်။အဲဘုံမလေးစစ်တပ်ဒါအတိုင်းဝိုင်းညီမိင်္ဂလာဆောင်နဲ့ရှိပါ။လောကလက်ဆောင်ပေးရင်ပါစယ်ဘုံနဲ့မပေးပါနဲ့ဆိုပြီးတော့အဲဖိစာလေးမှာတဲ့ရေးတဲ့ဟာတွေရှိသေးရပေါ့နော်။အဲသူတို့ဘလောက်တော့ကြောက်နေလဲဆိုတဲ့ဟာမျိုးတွေပေါ့နော်။အမျိုးမျိုးကြောက်လန့်နေရတော့ဒဇိန်ပေးတဲ့ဟိုအစားတော့မစားရဲတော့ဒဇိန်ပေးတဲ့လက်ဆောင်တော့မယူရဲတော့ဘူးဆိုတဲ့ဟာမျိုးပေါ့နော်။အဲ့တော့ဟိုဒေကိုကိုထောက်ခံတဲ့လူညာပြနေလားငဲနေလားဆိုတဲ့ဟာတော့ဒါဒီချိန်မှာကိုယ့်ဘက်ကိုတီးတော့ဗောနော်ပြီးသူကလည်းမထောက်ခံဘူးဗောကိုတလောကဆိုရင်ပြီးတော့သူတို့တက်နေတာချနေတာရက်ထဲမှာစိတ်ထက်တိုက်လိုက်တာ၄កောင်းပြီးကွာဆိုပြီးတော့အဲ့ဒါညရှိတော့ဗောနော်ပြီးရင်ဒါသူတို့တခုခုဆိုရင်ကြောက်လန့်နေကြဖြစ်နေတဲ့ဟာကလမ်းမပြကြနေတဲ့ကျွတ်ကျွတ်အမဲဟိုတော့မှဒါကြောက်လန့်နေကြနေဗောနော်မိုင်းလားဘုံလားဆိုပြီးတော့ဒါသတိထားပြီးဒါအမိုက်ထုတ်ဖို့ဗောသတိထားပြီးလောက်ကင်နေရတဲ့အနေအထားမျိုးတွေဒီအဲ့သူတို့တွေအကျက်ရိုက်နေကြတယ်ခက်ခဲနေတွေ့နေကြတယ်ဒီကြားရရမှာပဲဒါပြည်သူဒုက္ခပြည်ရဲ့ဘာတွေကတော့စက်တိုက်ကျွလို့နေရတယ်တွေ့ရတယ်ပေါ့။အဲ့ဒါကြောင့်ဒါကြောင့်ဟိုတလောဆိုရင်ဒါဒီရပိုင်းပေါ့နော်။အေးရတယ်မှာလဲနေတယ်ကျမရမကောင်းဒီလူငယ်တယောက်ပေါ့နော်။အဲ့လူငယ်တယောက်အပတ်စဉ်ခုံပါဒါစစ်မှုလက်ပို့ပေါ့နော်။အတင်းအဓမ္မဒါစစ်မှုလက်ပို့စုဆောင်တဲ့အပတ်စဉ်ခုံပါသူကနာမည်စင်းပါလို့ဆိုပြီးတော့အေးရတဲ့လဲနေရတာနဲ့ပေါ်သွားလို့ရှိ။အဲ့လောက်ထိရုံးမှာလုံနေရမျိုးတွေကတော့အခုချိန်ဒီရှိနေတော့မှာပေါ့နော်။အဲရှုနေရတွေမှာကျွန်တော်အဲဒီပြည်သူတွေအနေနဲ့ပေါ့နော်အကြာနေမယ်ဆိုပြီးတော့တွက်ထားတဲ့သူတွေအနေနဲ့လည်းတော်တော်စဉ်းစားသင့်ပြီလို့ကျွန်တော်ယူဆတယ်။ဒါပေမဲ့ဆိုတော့စစ်တပ်ကအခုအချိန်ကြီးကတော်တော်ကိုကျင်းတဲ့ချက်တွေရောက်နေတဲ့အနေကဒါကျွန်တော်ပြောရင်တော့လက်ခံနိုင်ပါလို့ဆိုတော့ကျွန်တော်ကိုယ်တိုင်ဒီထဲမှာနေခဲ့ဘူးလားဖြစ်နေတော့သိတယ်ပေါ့နော်။အဲဒါကြောင့်သူတို့တွေလိုအပ်နေတာအကုန်လုံးရသမျှအခုညီသူအကုန်လိုအပ်နေတယ်။အဲဒါကြောင့်အဲ့လိုမျိုးဖြစ်ဖို့အတွက်ဆိုသူတို့ကလက်နက်ကင်တာဖြစ်တဲ့ပြက်နေရာတော်မှာရှိတဲ့သူတို့နဲ့လက်လမ်းမီများဟာတွေအကုန်လုံးလက်နက်အကူနဲ့နိုင်ကျင့်ပါပေါ့နော်။အဲ့ခါကျရင်ကြားနေတယ်ဆိုတော့စဉ်းစားနေမှာမဟုတ်ဘူးသူတို့ကိုထောက်ခံတဲ့လူတော်မှသူတို့ဂျင်းသေးတာပဲအမှန်ငါးမိတ်ဆွေတော်တက်လာပြသွားတယ်ဘုန်းကပြောလို့ဝင်းကားကငါးနှစ်ချက်ဟုတ်တယ်ဟာလည်းဝင်းတော့ပဲအဲ့လိုမျိုးပုံစံမျိုးကြီးလုံညာဖြစ်တဲ့ကြားမှာနေမယ်ဘာလို့နဲ့မဆိုင်ပါဘူးလို့တွက်နေတဲ့သူတွေလည်းအဲဒီချိန်ဒီကာလရောက်နေတာတော့ဒါနည်းနည်းလေးသတိပြုသင့်တယ်ပေါ့နော်အဲဒီလိုအချိန်တွေတို့တွေကြုံနေရတာကိုကိုယ်လည်းတစ်နေ့ကြုံရနိုင်တယ်ဆိုတဲ့ဟာတော့သတိပြုသင့်တယ်လို့ထင်တယ်အဲ့တော့ဒီစိတ်နဲ့ပါပေါ့နော်ဘုလိုမျိုးဒါညီလေးပြောသလိုပေါ့ဒီကျမကြီးမကောင်းတဲ့လူအေးရပေါ်လဲနေတဲ့လူတော်မှပဲဒါသူတို့အแทးကိုဟိုဖြစ်ဖို့မဲပေါက်တယ်ဆိုပြီးတော့မှဒါထုံတင်းအာဓမစုတောင်းဖို့ကြံစီနေပြီပေါ့နော်အဲ့တော့သူကအရှိမလဲဒီပတ်စဉ်6ထီရတယ်လူဖြစ်စဉ်တွေရှိခဲ့ပြီအဲ့တော့အဲတပတ်စဉ်တပတ်စဉ်ရှောင်းရင်းရှောင်းရင်းရတယ်တချို့ဆိုလို့ရှိရင်ဒါပြပအဲနီးစက်ရပေါ့နော်နေမင်းကြီးထိစက်တဲ့နိုင်ငံတွေအဲဟိုစစ်မှုရာကျုံးဝင်တဲ့လူတွေထွက်ပြေးတာတို့လူမျိုးတွေပေါ့နော်ပြီးရင်ဒီပြည်တွင်းထဲမှာပဲရှိတဲ့ online တပ်ဖွဲ့တွေရှိပေါ့နော်လူမျိုးနယ်မြေတွေခိုလုံတာတို့တွေဟိုပြတာရဲ့ခါကြတော့သူကအကျုံးဝင်တဲ့လူတွေတကယ်တန်တမာမှာလူတွေကသူတို့ဆွဲခေါ်ကိုရှားလာတယ်။ဟုတ်
ရှားလာတဲ့ခါကျတော့တွေ့တဲ့ခါဘာဖြစ်လဲ။ရန်ကုန်မှာဆိုစက်ယုံကလုံသမားလေးကိုခေါ်လာတော့ဘာဖြစ်တာတို့ဒီလုံလုံလာရင်ပေါ့နော်။နောက်ဆုံးကိုခုနိကတော့လိုပဲဒီဝန်ထမ်းနေရာဆိုအလှည့်ကြဒီရုံးမှာဝန်ထမ်းအယောက်50တောင်ဝန်ထမ်းတော့မယ်ဆိုလို့ရှိရင်25ယောက်ကအလုံးနှစ်ဆလုံးဒီ25ယောက်ကတွားပြီးတော့စစ်မှုထမ်းဟုတ်တယ်။ပြီးရင်လေဘီတော့အချိန်ပြည့်တဲ့ခါကျရင်25ရောက်ကပြန်လာနောက်25ရောက်ကဝင်ပြီးတော့ရှစ်ခုတန်းဆိုပြီးတော့ဒီလိုမျိုးတော့လုံးအဲ့ဒီလိုလုံးရင်ကနောက်ဆုံးမရတဲ့ဆုံးကြပါလို့လူလုံးစက်တွေပါမွေးဟိုကလောက်လာတော့မယ်လေဆိုရယ်ဟာဟိုကောင်းလေးနဲ့ဟိုကောင်းမလေးနဲ့ဟိုကဖြစ်ယူပြီးတော့မှကျွန်တော်စစ်သားတယောက်ဝင်ပြီးဆိုတဲ့ဟာဟာဟိုမင်းလာဆောင်ရင်တော့မှပဲယောက်ျားလေးတယောက်ရအောင်ဝင်ပြီးရမယ်ဆိုတဲ့အချိန်မျိုးတွေဒီကောင်တွေကဆက်ပြီးတော့မှရုံးမှလာနိုင်တဲ့အချိန်မျိုးတွေရှိတာပေါ့နော်။သူတို့ဆက်ရှင်နေစီမံငေးတွေပါစီးနေပြီးတက်တဲ့ဝင်ရမယ်ဆိုတော့အတင်းအားလည်းမရနောက်ဆုံးမရတော့တဲ့ဆုံးဒီလိုမျိုးတွေတော့တော့မှဒါကြောင့်ဟိုတင်အောင်ဆန်းကသူကကာကွယ်ဝင်ကြီးကဒီဟာကိုထပ်ပြီးတော့ပြင်ဆင်နေတဲ့အရှိကျင်းကြီးဖြစ်နေတာထပ်ဖြစ်နေတာအရှိကျင်းကြီးဟိုကလုပ်ပြီးွားပြီပေါ့နော်။ထပ်ပြီးတော့မှဟိုပြင်ဆင်ပြီးွားလို့ရှိရင်ထပ်ပြီးထုတ်ပြအောင်မယ်ဆိုအသစ်တွေပါလာအောင်ဒီတဲ့ထုတ်ပြလို့ရှိရင်အဲ့60အောက်ဒီအကုန်ပါလာတော့ပဲအနေခံမျိုးတွေအဲ့ဒီလမ်းလျှောက်နိုင်ရပြီဗျာတဲ့တနက်ဒီလိုလုပ်တက်လာရပြီဆိုပြီးတော့မှ comment နေထိုင်နေဒီကြုံလာနိုင်တယ်တော့နော်ပြီးတော့အဲ့ဥစားတကယ်ကိုဖြစ်လာတယ်မှာပေါ့ကဘာဖြစ်လို့လဲဆိုတော့ကိုယ့်အရင်တုန်းကချင်းချင်းပါတော့မှအဲဒါကြောင့်တက်တက်မှာတက်တော့တယောက်ဒီလဘတယောက်တပတ်ကို၄ယောက်ပေါ့နော်ဒီလိုမျိုးပုံစံမျိုးလုပ်တဲ့ချင်းချင်းပါတော့မှဘုံကတသားတိတ်ကိုအောင်မှုအတွက်ဆိုရင်အကုန်လုပ်ပေးရတယ်ဒီတော့ဆိုရင်ကျွတ်လို့တက်ပေးရတယ်ဟိုကျွန်တော်စီကဒုတိယမှုဆိုရင်တက်တူပါဖြတ်ပေးမယ်ဆိုပြောတယ်အဲ့လိုမျိုးပုံစံမျိုးပုံကြခံပြီးရင်သွားရှိတဲ့လူတွေသွားဆိုင်ပေးအဲ့လိုပုံစံမျိုးတော့ထုတ်ခဲ့တဲ့အနေသာရှိခဲ့တဲ့စစ်တပ်ကအခုလိုမျိုးအတောင်လွဲသုံးသလောက်ပြီးတော့တနက်ကိုနိုင်ပြီးတော့ထိုင်တိုင်းကျင်းတာကျင်းနိုင်တဲ့အခြေအနေမှာပူတော်လုပ်ဦးမယ်ဆိုကျွန်တော်ပြောတယ်အဲ့ကြောင့်တည်တည်နေပါတော့เนาะနောက်တစ်ခုကဒါမဖြစ်တဲ့ဟာပါတော့အဲ့ဒါတော့ဒါဟိုမြို့ပေါ်နေရာတွေမှာအဲရန်ကားမှုတွေပုံများတာဒီမှာအဲဆိုတော့မျိုးကြီးပြရတဲ့မန်လေးမှာပေါ့နော်ဆိုတာဆိုင်ငယ်ဒေးဇီးဒေးဇီးလာရဲ့၈ယောက်ပါပေါ့နော်ဒေးဇီးကမှာကမောင်းလာတဲ့ဆိုတာ၄ယောက်နောက်ပါထန်လေးတဲ့ဆိုတာ၄ယောက်၈ယောက်အဲ့မှာနေလင်းကြီးနေကင်းကြောင်တော်ကြီးမှာလာတဲ့လမ်းသွားလမ်းတော်ဖျက်ပြီးလူအဖို့တန်ပစ္စည်းတွေယူမယ်ဆိုင်ငယ်တွေဖျက်လူနေတယ်အဲဟိုတနည်းအားဆိုလဲဒါ၂ယောက်ပေါ့နော်၂ယောက်က၁ယောက်ကိုလူအဲပြီးတော့အခုကျအုပ်စုကဖွဲ့လာအဲ့လိုပုံစံမျိုးတွေမြင်လာနေရတယ်ဒါပေမဲ့ဒီမျိုးပေါ်မှာချထားတဲ့လုံချိုရေးတွေကဘာအတွက်လဲဆိုတဲ့ဟာအခြားပြည်တွေသိနေကြတာပေါ့နော်တကယ်ပြောရရင်မျိုးနေပြည်သူလူထုလုံချိုရေးအတွက်မဟုတ်ဘူးအဲသူတို့ရဲ့လုံချိုရေးအတွက်ပဲသူတို့ဒီဟိုရဲတွေစစ်သားတွေဒီဟာထဲမှာထားတာပေါ့နော်အဲပြီးတော့ကျတော့ဒီကောင်တွေကပဲပြန်ပြီးတော့ပြည်သူနှိမ့်ဆက်နေရတယ်ရှိတယ်လို့ဒီလိုမျိုးဒါရန်ကားမှုတွေကိုလည်းအတိအကျညွှန်ပြထားရှိသူတို့ကိုယ်တိုင်လည်းလိုက်ပြီးတော့မရှင်းရဲဘူးပေါ့နော်အဲအဲ့လိုပုံစံမျိုးဖြစ်လာတယ်အဲကြောင့်တည်နေကြတာကဒီလိုလုံရွေးချလာတယ်ဆိုတာပြည်သူလူထုကမဟုတ်ဘူးအချို့ဘုံမကြီးသိနေကြတာပါတော့အချို့ကောင်တွေကပြောနေကြတယ်ဘာလို့ဘလို့ view site နေပြီအမျိုးပေါ်မှာဒီလိုတွေလုပ်ပေးနေတယ်ဆိုတာဒီရန်ကားမှုတွေတော့မတားဆီးနိုင်တာပေါ့နော်ပြီးတော့ကျတော့အဲဒီလိုမျိုးရန်ကားမှုတွေတောင်မှဒါသူတို့တွေအဲခုနကဂျော်နင်းကောင်မလုပ်နိုင်ဘူးပပျောက်ကောင်မလုပ်နိုင်ဘူးဆိုရင်ဒီနိုင်ငံတစ်ခုကိုထိန်းချောင်းမယ်ဆိုတဲ့တောင်းမျိုးဘလို့ယူလဲဆိုတဲ့ဟာကိုလေချို့ပိတ်နေတဲ့လူတွေသိနေကြတာပေါ့နော်အဲသူတို့ကဒီဘက်ကအဖွဲ့တွေကိုဒါပိတ်နေတဲ့လူတွေပိတ်နေတဲ့လူတွေဆိုပြီးပြောနေကြတယ်ဗျသူတို့ကိုယ်တိုင်ကအဲ့ပုံစံမျိုးတွေဖြစ်နေအောင်နားလည်စီချင်တာပေါ့နော်အဲပြီးတော့ကျတော့ဒီရန်စားမှုဆိုတဲ့ပါတီကအခုလက်ရှိအခြေအနေတွေဒီလောက်ဖြစ်နေပြီဆိုရင်ဒီထက်အရှိန်ပြင်လာပြီဆိုတဲ့အခြေအနေတွေမှာပို့ပြီးတော့ဆိုးရွားလာတော့မှာပေါ့နော်အဲကြောင့်ပြည်သူလူထုကအဲကိုယ့်ကိုယ်ကာကွယ်ပေးနိုင်တဲ့လူတွေကိုပဲရွေးချယ်တင်တယ်အဲကိုယ့်အတွက်တကယ်စင်နာထားပြီးတော့လုပ်ပေးနေတာခုသာကျွန်တော်ဖွင့်နေပြောရင်ဒလိုင်းတက်ဖို့တွေပေါ့နော်အဲလောကဘာမှရပိုင်ခွင့်လည်းမရှိဘူးအာမခံစားခွင့်လည်းမရှိတဲ့ခြားနေရမှာဒီသူအတက်ပြီးပြီးကောက်ဝင်နေတယ်ပေါ့နော်အဲ့လိုမျိုးလူတွေထပ်ပို့ပြီးတော့ဒီခုနလိုမျိုးပေါ့နော်ဒါမြောက်လိုင်းစစ်သားတွေဘာလို့ရုံချင်ပါလဲပေါ့နော်အဓိကတော့ကျွန်တော်တို့လည်းဒီခွေကိုပို့ပြီးတော့ဒီချက်ထောက်ပံ့စီခြင်းနဲ့ဒီဟာတွေပပျောက်ဖို့အတွက်တစ်ခုလေးတော့နီးလန်းဒါပဲဖြစ်မယ်လို့ကျွန်တော်ထင်ပါဘူးအဲ့တော့ဟိုဘောတကယ်ဒီသူမကောက်ဝင်နိုင်တဲ့လူတွေပေါ့နော်သူမကောက်ဝင်နိုင်တဲ့ပြင်ဒါလည်းမြဝတိနေရင်တွေ့နေရတာပဲနော်ဒီသူမကောက်ဝင်နိုင်တဲ့ပြင်ဒီလူရှိရတယ်ကိုဘုံကျင်းနေတယ်ဟုတ်တယ်ဒီဟာတွေကဟိုဘလို့မှဖြောင်းပြစ်လို့မရဘူးလိန်လို့လည်းမရဘူးတကယ်ကိုစီးတယ်အဲ့တော့သူကဥမာဟိုဒီလူတယောက်ပေါ်ကြီးရဒလန်တယောက်အသက်ဆုံးဆုံးသွားတယ်ဟောတော့ဟိုပြစ်တာခံလိုက်ရတော့ကြီးရပြစ်တာခံလိုက်အဲ့ဒီမှာသူကပြောစရာရှိတယ်ဘာလို့လဲဆိုတော့ online တစ်ဖွဲ့မှာလည်းလက်နေရှိရစစ်တပ်မှာလည်းလက်နေရှိရအဲအဲ့ဒီအတွက်စစ်တပ်က
ပြည့်တယ်လို့လည်းပြောလို့ရတယ်တော်လိုင်းတက်ဖွဲ့ပြည့်တယ်လို့လည်းဟိုဖြစ်လို့ရတယ်အဲ့တော့တော်လိုင်းတက်ဖွဲ့မှာလေရင်မရှိဘူးဟုတ်လေရင်မရှိဘူးအဲ့တော့ပြည်သူကိုဘုံကျဲတာကြီးတရားပေါ့စစ်ကောင်စီပဲအဲ့တော့ပြည်သူကိုလုံခြုံအောင်လုပ်ပေးနေတာလားဟုတ်တယ်ဟုတ်လားတော့တကယ်အခုလာရှုလို့နေရာမျိုးဆိုလို့ရှိရင်တို့နေမျိုးပြန်ပြီးတော့မှအောက်ကနေခြေတင်နဲ့တိုးလို့မရတော့တဲ့ခါကျတော့ဘာလို့လိုက်ပြီးတော့လေချောင်းရတော့မှပဲပြည်သူလူထုအိတ်ဆက်နေတဲ့အချိန်တကယ်ဟုတ်ကိုဟွာဖြစ်တဲ့အချိန်ကြကမှအလေးငိုက်ပေါ့အလေးငိုက်ပေါ့လောက်တာပေါ့နော်တကယ်လှူရှားသွားလာနေတဲ့အချိန်မြေကြီးကြောင်တော်လိုမျိုးတို့တတိရှိနေတဲ့အချိန်ပေါ့လေနံကြရတဲ့အချိန်မျိုးတို့မလုဘဲနဲ့တကယ်အိမ်မောကြတဲ့အချိန်မျိုးတွေမှာလုတဲ့ဟာကြီးတကယ်ပြည်သူရက်ဆက်နေတာဘယ်သူလဲပြည်သူကိုလုံချုံလုံမပေးနိုင်တာဘယ်သူလဲဆိုတာကိုပြည်သူတွေအနေနဲ့ဒီအချိန်မှာလည်းသိသိပြီပေါ့ဘောမှန်ပြည်သူတွေအနေနဲ့ပြောတာပါဟုတ်ကဲ့ဘောမှန်ပြည်သူတွေအနေနဲ့ကတော့ဒါကြီးသိရပေါ့နော်သိရပါဟုတ်ကဲ့အဲ့ကြောင့်ဘလိုပဲဖြစ်ဖြစ်ကျွန်တော်ဒီလိုမျိုးအခြေအနေတွေကတော့ဒါကောင်းဆုံးအဖြေတစ်ခုကတော့ဒါကြောင့်ပြန်လည်အောင်မှာဖြစ်မှာပေါ့နော်ဒီအဲကျောင်းဈာနေတွေအနေနဲ့ရောဒါဒီချိန်မှာအတိအဝင်နေပြီပြီးတော့လမ်းပြည်သူတွေကတော့တည်ပြီးသားဒါပေမဲ့လည်းကျောင်းတွေရှစ်ဆက်ပြီးတော့အောင်မြင်မှုရသည့်အထိပေါ့နော်ကျောင်းဆက်ပြီးတော့ထောက်ပံ့တာလေအဲကိုပြတ်နိုင်ရပိုင်းတွေမှာပါဝင်ပေးတာလေအဲပြီးတော့ဆိုတာဥမာဒီဖိလစ်လုပ်ပေးတာကမှအဆပေါ့နော်ကျွန်တော်တော်လိုင်းကိုကုနေရတဲ့အတူပဲဆိုတော့ကျောင်းတို့ဒီများနေပြောချင်ပါဗျအဓိကတော့ကျောင်းတွေရှစ်ဆက်ပြီးတော့တစ်ရက်ညီသွားမယ်ဆိုရင်ကျောင်းမျိုးလေးနေတဲ့အောင်မြင်မှုကရဖို့ရမယ်ဆိုတော့ကိုပြောချင်ပါဗျအဲ့တော့